ဆယ်လျော့ပရိသတ်များအားလုံးမင်္ဂလာပါဆယ်လျော့ပရိသတ်များကိုဒီနေ့မှာလည်းဆယ်လျော့ရဲ့သတင်းလေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဆယ်လျော့ရဲ့သတင်းလေးကိုအမြင့်အပ်တိတ်ဆောင်ကြည့်ဖို့ဆိုရင်တော့ဆယ်လျော့ ဒီနေ့မှာဆိုရင်တော့မအေးတန်းဟာသူ့ရဲ့ချစ်သူကိုအလင်းပြလိုက်ပြီးပဲဖြစ်ပါတယ်။မအေးတန်းဟာချစ်သူနဲ့နှစ်ယောက်တကပါလို့ထင်ရလောက်အောင်ကိုအပြက်ရူနေတဲ့ပုံလေးတွေကိုချပြလာတာပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ဆယ်လျော့ပရိသတ်များအားလုံးအတွက်ပြန်လည်မျှဝေပေးလိုက်ပါတယ်။မအေးတန်းတို့အတွက်ရူနေတဲ့ပုံလေးတွေကိုကြည့်ပြီးဆယ်လျော့ပရိသတ်များအားလုံးလည်းဝေဖန်ပေးခဲ့ကြပါဦးနော်။အခုလိုအရ
ယ်မယ်တောင်းလို့နေရတဲ့ပုံရင်လေးတွေကိုကြည့်ပြီးဆယ်လျော်ပရိသတ်များအားလုံးလည်းကျင်းနေကြလိမ့်မယ်လို့မျှော်လင့်ပါတယ်။ဆယ်လျော်ပရိသတ်များအားလုံးလည်းကျန်းမာရွှင်လန်းတဲ့နေ့ရက်တွေကိုပန်းဆိုင်ကြပါစေလို့ဆယ်လျော် Channel ကနေဆုတောင်းမြတ်တာပို့သပေးလိုက်ပါတယ်။